Rather than Lobe, Kabam Yeji, Swayago, Sanchibi, Kauntai, Go, Twin, Pialide, Halan. Prisam Yalo, Mingla Bakamia, Mabla Foy, Agasa, Sijingani, Piale, Chuzu, like Bari. Lina Agasa, Kere, Tomone, Gru, Daru, Puesama, Tomo, Taisemu, Halan, Rather Lobe, Aminji, Komi, Kauntai, Go, Twin, Nanga Bari. Tomoga, Tongo, Pia, Nayashi, Kere, Tibuesama, Halanga, Nine Go, Nago, Twin, you big it up, Pipari. ဟာလန်ဟာပွဲချိန်32မိနစ်မှာအတင်းအတွက်အဖွင့်ကိုပန်နာဒီမာတဆင့်အတွင်းယူပေးခဲ့တာဖြစ်ပြီးပွဲချိန်80မိနစ်မှာဂျူလီယန်ဘရန်ရဲ့ပေးပို့မှုမှာတဆင့်အမြင့်ကြီးခုံပြီးအလန်းစားကောင်းတိုက်ဂိုးတစ်ခုအသွင်းယူခဲ့တာဖြစ်ပါတယ်ဘရန်ဘောလုံးဖြတ်တင်ပေးလိုက်တဲ့အချိန်မှာအေရီယာထဲမှာပြိုင်ဘက်နောက်ခံလူနှစ်ယောက်ထိလူကချင်းခံထားရတဲ့ဟာလန်ကအချိန်နဲ့ပြေးထွက်သွားပြီးကောင်းတိုက်အတွ
ပွဲပြီးဆိုရှယ်မီဒီယာပေါ်မှာဟာလန်ရဲ့အတွင်းကိုဟာအတော်လေးလူပြောများခဲ့ပြီးခေါင်းတိုက်ကိုပြင်ရိုနယ်ဒိုနဲ့ခိုင်းနှိုင်းပြောဆိုခဲ့ကြပါတယ်။ပိတ်သက်တကူကရိုနယ်ဒိုလိုပဲအမြင့်ခုန်စွမ်းရည်ကောင်းတဲ့ကစားသမားတဦးပေါ်ထွက်လာခဲ့ပါပြီ။ဟာလန်ဟာ18ခိုက်စီးတဲ့မှာဘလို့မှလူကတ်ထားလို့မရတဲ့ကစားသမားတဦးဖြစ်တယ်ဆိုတာဒီကိုကတက်တည်ပါပဲလို့ပြောဆိုခဲ့ပါတယ်။အခြားပြိုင်ပွဲတကူကလည်းမန်ချက်စတာယူနိုက်တက်အနေနဲ့ဒေါ်မွန်ကိုချက်လက်မှတ်ပေးပြီးဟာလန်ကိုခေါ်ယူလိုက်ပါတော့။ပြီးရင်ဟာလန်တောင်းတဲ့လစာသာပေးလိုက်ပါတော့လို့ပြောဆိုခဲ့ပါတယ်။ဟာလန်ဟာဒီနေ့ရာသီကုန်မှာအသင်းပြောင်းတော့မယ်ဆိုပြီးသတင်းတွေထွက်ပေါ်နေသူဖြစ်ပါတယ်။ဟာလန်အေဂျင့်ဖြစ်သူရိုင်ယိုလာကိုရိုင်ကလည်းလာမယ့်ရာသီမှာဟာလန်အသင်းပြောင်းနိုင်ခြင်းရှိတယ်လို့အခိုင်အမာပြောဆိုခဲ့ပါတယ်။ရိုင်ယိုလာကဒီနေ့ရာသီမှာလည်းဖြစ်နိုင်တယ်လို့နောက်လာမယ့်နေ့ရာသီတွေမှာလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့ဟာလန်ဟာဒီနေ့ရာသီမှာထွက်ခွာဖို့အခွင့်အရေးကောင်းတစ်ခုရှိပါတယ်။ကျွန်တော်တို့မြင်တွေ့ရမှာပါ။သူဟာနောက်တစ်ဆင့်ကိုတက်ရောက်ထားနိုင်ခဲ့ပြီဖြစ်တာကြောင့်နောက်ထပ်အသင်းတစ်သင်းကိုပြောင်းရွှေ့သွားမှာပါ။ဘိုင်ယန်၊ရီယယ်၊ဘာစီလိုနာ၊မန်စီးတီးဒီအသင်းတွေကသူသွားနိုင်တဲ့အသင်းတွေပါ။မန်စီးတီးဟာပြီးခဲ့တဲ့နှစ်တွေမှာပရီးမီးယားလိဂ်ချန်ပီယံကို၅ကြိမ်အထိရရှိထားပါတယ်။ဒါဟာယူနိုက်တက်ထက်တီးတီးတာတာပို့ပါတယ်။ကျွန်တော်တို့ဒေါ်မွန်ကိုပြောင်းရွှေ့တော့ကဟာလန်ဒီဆင့်ကိုရောက်လာမယ်ဆိုတာသိထားပြီးသားပါလို့ပြောဆိုသွားခဲ့ပါတယ်။ဒီနေ့ရာသီပုံမှာဟာလန်ရဲ့စာချုပ်ဖြတ်သိမ်းခြင်းဟာစတင်အသက်ဝင်မှာဖြစ်တာကြောင့်လာမယ့်နေရာသီအပြောင်းရွှေ့စတားဟာဟာလန်ဖြစ်လာဝင်ရှိနေပါတယ်။မန်စီးတီးဟာပြီးခဲ့တဲ့နေရာသီတုန်းကတော်တင်ဟန်တိုက်စစ်မှုဟာရီကိန်းကိုခေါ်ယူဖို့အပြင်းထန်ကြိုးစားခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး။လက်ရှိအချိန်မှာမန်စီးတီးဟာတိုက်စစ်မှုစစ်စစ်မရှိပေမဲ့ပရီးမီးယားလိဂ်ကိုဦးဆောင်ထားနိုင်စေဖြစ်ပါတယ်။မန်စီးတီးနီးပြဂွာရီယိုလာကတော့လာမယ့်ရာသီမှာတိုက်စစ်မှုစစ်စစ်တူခေါ်ယူသွားဖို့ရှိနေပြီ။အဲဒီထဲမှာဟာလန်ကအဓိကပြစ်မှတ်ဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်ကတော့နီးပြဆိုရှာရှိနေစဉ်ကာလာကလေးကဟာလန်ကိုခေါ်ယူဖို့ကြိုးစားနေကြတာဖြစ်ပါတယ်။ဒါအပြင်လက်ရှိနီးပြရင်းနေဟာလည်းဟာလန်ကိုဆဲဘတ်အသင်းထံခေါ်ယူခဲ့သူဖြစ်တာကြောင့်ယူနိုက်တက်ဟာလည်းရင်းနေနဲ့ဟာလန်တို့ရဲ့ဆက်ဆံရေးကိုအသုံးချပြီးဒီကစားပွဲမှာပါဝင်လာဖို့ရှိနေပါတယ်။အခြားတစ်ဖက်မှာလည်း PSG အသင်းဟာသူတို့အသင်းရဲ့လူငယ်ကျယ်ပွင့်အမ်ဘာပေကိုလက်လွတ်ခဲ့ရပါကဟာလန်ကိုအစားထိုးပြန်လည်ခေါ်ယူသွားဖို့စီစဉ်နေပါတယ်။စပိန်ထေဒီကလပ်ရီယယ်မက်ဒရစ်ကလည်းအမ်ဘာပေကိုမခေါ်ယူနိုင်ခဲ့ဘူးဆိုရင်ဟာလန်ဘက်ကိုမျှဦးနေနိုင်ပါတယ်။ဂျာမန်ဘလူးကြီးဘိုင်ယန်မြူနစ်ကလည်းဝိုင်းရင်းတိုက်စစ်မှုလီဝန်ဒေါစကီရဲ့နေရာမှာအစားထိုးနိုင်ဖို့အတွက်ဟာလန်ကိုနီးကပ်စောင့်ကြည့်နေပါတယ်။ဘာစီလိုနာအသင်းကတော့ဟာလန်ကိုခေါ်ယူဖို့စိတ်ဝင်စားနေပေမဲ့ဗန်ဒါအိတ်အကျက်တဲတွေကြောင့်ချင်းချိန်နေရတဲ့အနေအထားတွေဖြစ်ပါတယ်။ဒါမဲ့ရာသီမှာဟာလန်ဘယ်အသင်းကိုများရောက်ရှိသွားမလဲ။မက်ဘလက်ဘောင်းပရိသတ်ကြီးကကွန်မန်မှာဝင်ရောက်ဆွေးနွေးတော်လို့ရပါတယ်။